အားလုံးပဲမင်္ဂလာပါချင်းရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရီဒီကနေ့အတွက်ခုံနုံသူချင်းရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရီကျွန်မကတော့ဆမ်ပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဟာခနီအော်တူတောင်ကုန်းစခန်းသိမ်းနိုင်ရေးအတွက်ချင်းပူပေါင်းတပ်တွေဆက်လက်ထိုးစစ်ဆင်နေပြီးဟာခမြုပ်ဈေးရုံကိုတန်ရာရစစ်ကောင်စီတပ်ဖွဲ့ဝင်90နီးပါးရောက်ရှိနေတယ်လို့ဆိုတဲ့သတင်းလလင်ပြည်မြို့စီမံအုပ်ချုပ်ရေးလုပ်ငန်းတွေကိုအမြန်ဆုံးဆောင်ရွက်သွားမယ်လို့ MDFMTC ကထုတ်ပြန်ပြီး ULAAA က MDF ကိုစီရင်အကူအညီတွေပေးဖို့တောင်းလလင်ပြည်ကိုရောက်လာခြင်းဖြစ်ပြီးမြို့ထိန်းချုပ်ရေးမှပါဝင်ပတ်သက်ခြင်းမရှိဘူးလို့ဆိုတဲ့တည်းအိန္ဒိယမြန်မာနယ်စပ်ကုန်းသွယ်ရေးကနေတစင်းမီဇိုရမ်ဖက်ကိုဂုံပစ်စည်းအဝင်ယာယီပိတ်ထားလိုက်တဲ့တည်းနဲ့ကလေးမြို့မြောက်ပိုင်းပြင်တော်ဦးကြီးရွာမှာလက်နေကြီးကြရောက်ပောက်ခွဲပြီးတဦးသေးဆုံးက2ဦးထိခိုက်ဒဏ်ရာရရှိစတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်အခုအဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်မြေနယ်မြို့တော်ဟာခနဲ့ထန်တလန်ကြားကအော်တူတောင်ကုန်းစစ်တပ်စခန်းသိမ်းပိုက်နိုင်ရဲ့အတွက်ချင်းတော်လှန်ရေးတပ်ပေါင်းစုက၄ရက်ကြာထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်ကြဆုံးမှုတွေများပြားကြောင်းစစ်အမျိုးသားတပ်ဦး CNF CNF ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကပြောပါရီကားနှစ်စီးနဲ့စစ်ကိုလာတယ်ခြေစင်လာတာတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ဖြတ်တောက်နိုင်ခဲ့တယ်သူတို့ဖက်ကတော့အထိခိုက်တော်တော်ရှိမယ်ဒီနေ့အထိဟာခစီယုံရောက်တာတိုင်ယာရစစ်ကောင်စီတပ်ဖွဲ့က90နီးပါးရောက်တယ်လို့ကြားတယ်စီယုံမှာပဲ2ယောက်သေးတယ်လို့သိရပါတယ်လို့ဆလိုင်းထင်းနေကပြောပါတယ်ဇူလိုင်လ22ရက်နေ့ကစပြီးချင်းပြေကောင်စီချင်းပြေအစိုးရတပ်ဖွဲ့တွေဟာဟာခထန်တလန်ကြားရှိစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်ဇူလိုင်လ22ရက်နေ့ကပင်လွန်ခါတောင်ရှိစစ်စခန်း3ခုကိုသိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။အော်တူတောင်ကုန်းပေါ်ကစစ်ကောင်စီစခန်းကိုဇူလိုင်လ22ရက်နေ့ကနေချင်းပူပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီကအင်အားတွေဖြည့်တင်းနေကြောင်းလည်းသိရပါတယ်။စစ်ကောင်စီဟာဟာခမြို့ကနေလက်နက်ကြီးပစ်ကိုတွေပေးနေတဲ့အပြင်ဇူလိုင်လ24ရက်နေ့ကလည်းဂျက်ဖိုင်တာတစ်စီးနဲ့ပုံကျဲတိုက်ခိုက်ပြီးတစ်ကိုပေးခဲ့ကြောင်းချင်းပူပေါင်းတပ်ဖွဲ့တွေဖက်ကထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ကြောင်းဆလိုင်းထက်နေကပြောပါရီထန်တလန်မြို့ပေါ်မှာလည်းဇူလိုင်လ22ရက်နေ့ကနေ25ရက်နေ့အထိချင်းပူပေါင်းတပ်တွေကစစ်ကောင်စီစခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေကြောင်းသိရပါရီထန်တလန်မြို့ထဲမှာကစစ်ကောင်စီက3နေရာမှာယူထားသလိုကျွန်တော်တို့လည်းနေရာတွေယူထားတယ်အဲ့ဒီမှာပြစ်ခတ်မှုတွေရှိနေတာပါထန်တလန်ဟာခကြားမှာတိုက်ပွဲတွေစဖြစ်ကြတဲ့ကအဲ့ဒီမှာလည်းဖြစ်နေတာပါဟာခနဲ့ထန်တလန်ကြားမှာတော့အဓိကဖြစ်နေပါတယ်လို့ဆလိုင်းထင်းကပြောပါတယ်စစ်ကောင်စီတပ်စခန်းတွေဟာထန်တလန်မြို့အလုံးကိုမီးရှို့ဖျက်ဆီးပြီးတဲ့နောက်မြို့ရဲ့နေရာ၃ခုမှာဆက်လက်တပ်ဆွဲထားတကယ်ဆိုချင်းပူပေါင်းတပ်တွေကလည်းမြို့ပေါ်မှာနေရာယူတပ်ဆွဲခြင်းဖြစ်ကလက်ရှိမှာတိုက်ပွဲတွေဖြစ်ပွားနေခြင်းဖြစ်ပါတယ်ဇူလိုင်လ20ရက်နေ့မှာဟာခမြို့မှာရဲစခန်းကို CDF ဟာခကဝင်ရောက်စီးနှင်ပြီးတော့ CDF တပ်ဖွဲ့ဝင်73ဦးအပါအဝင်အစင်းသား60ကျော်ကိုကယ်ထုတ်ပြီးတဲ့နောက်နှစ်ရက်ကြာအတွင်းမှာထန်တလန်မြို့နဲ့ဟာခထန်တလန်ကြားကစစ်ကောင်စီစခန်းတွေကိုချင်းပူပေါင်းတပ်တွေကတပြိုင်နက်ထိုးစစ်ဆင်နေခြင်းဖြစ်ပါတယ်။အော်တူတောင်ကုန်းတိုက်ပွဲနဲ့လွန်ခါတောင်ကုန်းကတိုက်ပွဲတွေဟာဟာခမြို့စစ်ကောင်စီတပ်နဲ့ထန်တလန်မြို့စစ်ကောင်စီတပ်တွေကြားချိတ်ဆက်ထားမှုကိုဖျက်တောက်ပစ်နိုင်ရေးအတွက်ရည်ရွယ်ကြောင်းသိရပါတယ်။တိုက်ပွဲအတွင်းမှာချင်းပူပေါင်းတပ်တွေကလက်နက်ခဲယံအချို့ကိုသိမ်းဆည်းရမိထားကြောင်းသိရပါတယ်။ချင်းပြေကောင်စီချင်းပြေအစိုးရတပ်ဖွဲ့တွေဖြစ်တဲ့ချင်းအမျိုးသားတမတော် CNF CNA CDF ဟာခါ CDF ထန်တလန် CDF စုပ်ဖဲ CDF လောက်သူ CDF စင်ထန် CDF KKG People Defense Army PDA CDF ဝန်ကောင်ရမ် CDF ဖကောက်စားတဲ့ချင်းပူပေါင်းတပ်ဖွဲ့ဆယ်ဖွဲ့ပါဝင်တိုက်ခိုက်နေကြောင်းသိရပါတယ်ရှင်။နောက်တဲ့ရင်တဘောကတော့စင်မီနဲ့မရာဒီသားလိုင်လင်ပြီးမြုပ်ကိုမရာပဏိညာပြဋ္ဌာန်းချက်နဲ့အညီမြုပ်ခံလူထုနဲ့ပူးပေါင်းပြီးမြုပ်စီမံအုပ်ချုပ်ရေးလုပ်ငန်းတွေကိုအမြန်ဆုံးအကောင်အထည်ဖို့ဆောင်ရွက်သွားမယ်လို့မရာလန်ကာကွယ်တပ်ဖွဲ့ MDFMTC ကပြောပါရယ်လိုင်လင်ပြီးမြုပ်ကိုမရာပဏိညာအခန်း6ဂျာကာလာအုပ်ချုပ်ရေးပုံမှန်43ပါပြဋ္ဌာန်းချက်နဲ့အညီပြည်သူလူထုနဲ့ပူးပေါင်းပြီးလိုင်လင်ပြီးမြုပ်စီမံအုပ်ချုပ်ရေးကော်မတီကိုအမြန်ဆုံးဖွဲ့စည်းကမြို့အုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်သွားမှာဖြစ်ကြောင်းဇူလိုင်လ22ရက်နေ့က MDF ကထုတ်ပြန်လိုက်ခြင်းဖြစ်ပါသည်။လိုင်လင်ပြည်မြို့အုပ်ချုပ်ရေးပုံစံကိုမရာချာတာမှာဖော်ပြထားတဲ့အတိုင်းပဲမြို့နေလူထုတွေနဲ့ပူးပေါင်းအကောင်အထည်ဖို့ဆောင်ရွက်သွားပါမယ်။အရင်ကမြို့အုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်ထားမှုမရှိသေးတော့အခုမှစတင်ဆောင်ရွက်တဲ့သဘောပါလို့ MDF အတွင်းရေးမှူးကိုဒူဝန်ကပြောပါသည်။
မတူပင်မြုပ်နယ်လိုင်လံပင်မြုပ်ဟာချင်းလန်းကောင်စီအဖွဲ့ဝင်ချင်းတော်လှန်ရေးတပေါင်းစုတို့ကပြီးခဲ့တဲ့နှစ်ကုန်ပိုင်းကတိုက်ခိုက်သိမ်းပိုက်ခဲ့ကြပြီးတော့ချင်းအမျိုးသားတပ်မတော် CNF CNN နဲ့ CDF မရာပူပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားခဲ့ကြပါတယ်။အဲ့ဒီလိုထိန်းချုပ်ပြီးရှစ်လနီးပါးအကြာမှာမရာလင်းကာကွယ်တပ်ဖွဲ့ MDF MTC ကအရခဒတော် ULAAA အကူအညီနဲ့ဇူလိုင်လ16ရက်နေ့မှာပြန်လည်ထိန်းချုပ်ကမြို့စီမံအုပ်ချုပ်ရေးလုပ်ငန်းတွေကိုအကောင့်ထဲပို့ဆောင်ဖို့တင်ဆက်လာခြင်းဖြစ်ပါတယ်။တဖက်မှာလိုင်လင်ပီမြို့မှာ CDF မရာအဖွဲ့ရဲ့ဦးဆောင်မှုနဲ့ကြားကာလမရာနယ်ကောင်စီရုံးကို2024ခုနှစ်ဇန်နဝါရီလ9ရက်နေ့မှာဖွင့်လှစ်ပြီးအုပ်ချုပ်ရေးလဲပတ်ခဲ့ကြောင်း CDF မရာကရခိုင်ကထုတ်ပြန်ထားပါတယ်။လက်ရှိလိုင်လင်ပီမြို့မှာ MTC MDF တဖွဲ့တွေသာရှိနေတာကြောင့်မရာတုံလိုင်းရင်တဖွဲ့နှစ်ခုအကြားရှင်းပြန်အစိုးရတည်ရှိနေလိမ့်မည်မဟုတ်ကြောင်းကုတူဝင်ကပြောပါတယ်။မရာနေပြင်အတွင်းတခုတည်းသောအုပ်ချုပ်ရေးနဲ့ကာကွယ်ရေးဖော်ဆောင်နိုင်ရေးကိုဆောင်ရွက်နေကြောင်း MDF MTC ကဆိုထားပါရယ်။ကျွန်တို့ကထုတ်ပြန်ထားတဲ့အတိုင်းပဲမရာနေပြင်အလုံးစုံထိန်းချုပ်ရေးမရာနေပြင်အတွင်းအုပ်ချုပ်မှုတခုနဲ့လက်နက်ကင်တပ်ဖွဲ့တခုတွေဖွဲ့စည်းနိုင်ဖို့အကောင့်ထဲပေါ်သွားပါမယ်လို့ MDF အတွင်းရေးမှူးကပြောပါရယ်။လက်ရှိလိုင်လင်ပြည်မြို့မှာ MDF MTC နဲ့ CDF မရာတပ်ဖွဲ့တို့အကြားစစ်ရေးတင်းမာမှုအခြေအနေတွေမရှိကြောင်းပြည်သူလူထုလုံခြုံရေးအတွက်မြေမြုံမိုင်းတွေကိုရှင်းလင်းလျက်ရှိကြောင်း MDF ထံကနေသိရပါတယ်။အရခတတော် ULAAA အနေနဲ့လိုင်လင်ပြည်မြို့ကိုရောက်ရှိလာခြင်းမှာ MTC MDF ရဲ့ဖိတ်ခေါ်မှုအရမဟာမိတ်အဖြစ်စစ်ရေးအကူအညီပေးဖို့တက်တဲ့အတွက်သာရောက်ရှိနေခြင်းဖြစ်ကြောင်း MDF ကထုတ်ပြန်ပါတယ်။အရခတတော်အနေနဲ့လိုင်လင်ပြည်မြုပ်ထိန်းချုပ်ရေးနဲ့ပတ်သက်လို့ဘယ်လိုကိစ္စရက်တွေမှမဆိုပါဝင်ပတ်သက်ခြင်းမရှိကြောင်း MDF ကဆိုပါရယ်မဟာမိတ်အရခတတော်ချင်းငင်အောင်တို့နဲ့အတူမရာနေမြေအတွင်စစ်ကောင်စီကင်းစင်ရေးစခန်းသိမ်းတိုက်ပွဲတွေကိုဆင်နွှဲခဲ့ပြီးလက်ရှိမှာချင်းပြည်အတွင်စစ်ကောင်စီကင်းစင်ရေးစခန်းသိမ်းတိုက်ပွဲတွေဆင်နွှဲလျက်ရှိကြောင်းသိရပါရယ်MDF MTC ဟာမရာနှစ်ဖွဲ့ကြားကငင်းချိုင်းရေးလုပ်ငန်းစဉ်ကိုချိုးပေါက်ခြင်းမရှိဘဲမရာငင်းချိုင်းရေးနဲ့ပြန်လည်တင့်မြတ်ရေးလုပ်ငန်းစဉ်မှာဒီဇိုင်းမမပါဝင်လက်ရှိကြောင်း၎င်းတို့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ် MDF MTC နဲ့ ULAAA တက်တွေကလိုင်လင်ပြည်မြို့ကိုအင်အားအလုံးရင်းနဲ့တက်လာတာကြောင့်ဒေသခံပြည်သူတွေစိုးရိမ်မှုမရှိစေဖို့ CDF မရာနဲ့ CNA ပူးပေါင်းတက်တွေကခဏသာရှောင်ပိတ်ခြင်းဖြစ်ကြောင်းကြားကာလမရာနဲ့ကောင်စီပြောရေးဆိုခွင့်ရှိသူဂျေဆန်စီကခုံနုံသူတည်င်းဌာနကိုရခင်ကထေချာထားပါရရှင်နောက်တဲ့ရင်တပုတ်အနေနဲ့အိန္ဒိယမြန်မာအမှတ်နှစ်နဲ့ဆက်ကုံသွေးရေးစခန်းရီဇိုခထာကနေတဆင့်မီဇိုရမ်ပြည်နယ်ဘက်ကိုဇွန်လ25ရက်နေ့ကစပြီးကုန်ပစ္စည်းတင်သွင်းခွင့်ယာယီပိတ်ထားတယ်လို့သိရပါတယ်။ရီဇိုခထာနယ်ဆက်ကုံသွေးရေးလမ်းကြောင်းကနေတဆင့်ကွန်တီ6တွင်တရားမဝင်တင်သွင်းတဲ့ကိစ္စနဲ့ပတ်သက်ပြီးပဟိုစုံစမ်းစစ်ဆေးရေးဘျူရို Central Bureau Investigation CBI အဖွဲ့ဇိုခထာကြီးရွာကိုရောက်ရှိလာမှဖြစ်တဲ့အတွက်ကုန်ပစ္စည်းအဝင်အလုံးကိုအကောက်ခွန်ဌာနကပိတ်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်။မနေ့ပိုင်းကစပြီးနှစ်နိုင်ငံနယ်စပ်နေပြည်သူတွေဟာဟိုဘက်ဒီဘက်အဝင်အထွက်နဲ့တနိုင်တမိုင်စားတောက်ကုန်တွေသာတည်ယူခွင့်ရပေမယ့်စီးပွားရေးဖြစ်ကုန်ပစ္စည်းတွေတည်ယူပို့ဆောင်လို့မရကြောင်းသိရပါတယ်။အခုလိုကုန်ပစ္စည်းတွေယာယီပိတ်ပင်မှုမှာဘယ်အချိန်ထိကြာမြင့်မယ်ဆိုတာကိုတော့ကြိုးလို့မရသေးကြောင်းဒေသတွင်းသတင်းဌာနတွေကဖော်ပြထားပါတယ်။ရီဇိုခတာနယ်ဆက်ကုံသွေးရေးလမ်းကြောင်းကနေတဆင့်မြန်မာဘက်ကကွန်တီ6တွေမီဇိုရမ်ပြည်နယ်ကိုဖျက်ပြီးအိန္ဒိယပြည်မှာဖက်ကိုအလုံးအရင်းနဲ့တရားမဝင်တင်သွင်းမှုရှိနေတယ်လို့တိုင်ကြားချက်တွေအပေါ်ပဟုစုံစမ်းစစ်ဆေးရေးဘျူရိုအဖွဲ့ကလာရောက်စုံစမ်းခြင်းဖြစ်တယ်လို့သိရပါတယ်မြန်မာဘက်ကကွန်တီ6တွေကိုအခွန်ကောက်ဌာနမှအခွန်ဆောင်ကတရားဝင်လမ်းကြောင်းနဲ့တည်ယူခွင့်ရှိပေမဲ့ကွန်တီကုံသွေးအများစုမှအခွန်အခနှုံထာမြင့်တက်တဲ့အတွက်မောင်ကိုလမ်းကြောင်းနဲ့တည်ယူလေးရှိကြပြီးမီဇိုရမ်ရဲ့တပ်ဖွဲ့ကနေ့စဉ်နေပါဖမ်းဆီးရမည်ကြောင်းသိရပါရရှင်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စကိုင်းတိုင်းကလေးမျိုးမြောက်ပိုင်းကျင်းတော်ဦးခေါ်သွေးငုံကြီးရွာမှာဇွန်လ23ရက်နေ့ညနေပိုင်းမှာစစ်ကောင်စီပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပတ်ကွဲတာကြောင့်အရက်သားတဦးသေဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ဇွန်လ23ရက်နေ့ညနေပိုင်း 9:00 ခန့်မှာကျင်းတော်ဦးကြီးရွာထဲနှစ်နေရာမှာလက်နက်ကြီးကြီးကြားရောက်ပတ်ကွဲခဲ့ပြီးပထမအကြိမ်မှာခြံဝင်းထဲကြားရောက်ပတ်ကွဲကအမျိုးသမီးနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တတိယအကြိမ်မှာနေအိမ်တလုံးပေါ်ကြာရောက်ပတ်ကွဲတာကြောင့်အသက်15နှစ်ဝန်းကျင်ခန့်ရှိတဲ့လူငယ်တဦးသေဆုံးခဲ့တယ်လို့သိရပါတယ်။ကျင်းတော်ဦးကြီးရွာဟာကလေးမြုပ်ကနေ12မိုင်ခန့်သာကွာဝေးပြီးချင်းလူမျိုးတွေနေထိုင်တဲ့ကြေးရွာဖြစ်ပါတယ်။
အခုလဆန်းပိုင်းဇူလိုင်9ရက်နေ့နဲ့17ရက်နေ့တုန်းကလည်းပြင်းတော်ဦးကျင်းရွာအနီးလက်ပံချောင်းကြီးရွာမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲတာကြောင့်ကလေးငယ်6ဦးနဲ့အမျိုးသား2ဦးတို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်ဟုတ်ကဲ့ပါအခုလိုနားတို့ရဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရယ်ခုံနုံတုံချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါရယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်